Hello everyone, my name is Ong and welcome back to the English Fluency, and today we are going to be looking at 11 ways to say it's up to you. အားလုံးမင်္ဂလာပါကျွန်တော်ရဲ့ channel လေးမှာအားလုံးပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်အားလုံးကို share ပြုလုပ်ပေးသွားခြင်းနဲ့ lesson သင်ခန်းစာလေးကတော့11 ways to say is up to you အဲ့တော့ဒီမှာ is up to you ဆိုတာ english လို့ပါကိုပြောရလဲပေါ့နော်အဲ့တော့ဒီမှာမတည်သေးတဲ့လူတွေလည်းပါကောင်းပါလိမ့်မယ်ပေါ့နော်အဲ့တော့မတည်သေးတဲ့လူတွေအတွက်ကျွန်တော် is up to you ကိုနည်းနည်းလေးကျွန်တော်ရှင်းပြပေးခြင်းပါတယ်အဲ့တော့ is up to you ဆိုတာက english မှာမင်းသဘောပဲမင်းကြိုက်တာလို့မင်းစိတ်တိုင်းကြပဲလို့ပြောတာပဲဖြစ်ပါတယ်အဲ့တော့ဥပမာအနေနဲ့ဆိုရင်ကိုယ့်ရဲ့မိသားစုဝင်တစ်ယောက်ကဒါမှမဟုတ်ဘူးဆိုရင်ကိုယ့်ရဲ့တငယ်ချင်းတစ်ယောက်ကပေါ့နော်ကိုယ်မေးလာခင်မဲ့ပေါ့နော် do you wanna go out for dinner tonight ပေါ့နော် do you wanna go out for dinner tonight မင်းဒီညစာအပြင်ထွက်စားချင်တာပေါ့နော်အဲ့တော့ကိုယ့်အနေနဲ့ပြန်ဖြေမယ်ဆိုရင် I'm okay it's up to you I'm okay it's up to you ပေါ့နော် I'm okay ငါတော့အဆင်ပြေရဲ့ it's up to you မင်းတဘောပဲမင်းအပြင်ထွက်ပြီးတော့စားချင်တယ်ဆိုလေငါလိုက်မယ်ပေါ့နော်အဲ့တော့ I'm okay it's up to you အဲ့တော့ it's up to you ဆိုတာကမင်းတဘောပဲမင်းလုပ်ချင်တာလုပ်ရတယ်လို့ပြောချင်မှဖြစ်ပါတယ်အဲ့တော့ it's up to you ရဲ့နောက်ထပ်ပြောဆိုပုံပြောဆိုနည်း17မျိုးကိုကျွန်တော်ဒီဗီဒီယိုလေးရဲ့မှာအားလုံးကိုရှင်းပြပေးသွားမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ရဲ့ lesson လေးကိုကြည့်လိုက်ကြမယ်အဲ့တော့ကျွန်တော်တို့ကပထမဆုံးနံပါတ်1အနေနဲ့ဆိုရင် the decision is in your hands ပေါ့နော် the decision is in your hands ဆုံးဖြတ်ချက်ကမင်းရဲ့လက်ထက်မှာရှိရဲအဲ့တော့ the decision ဆုံးဖြတ်ချက် is in your hands မင်းရဲ့လက်ထက်မှာရှိရဲဆုံးဖြတ်ချက်ကမင်းရဲ့လက်ထက်မှာရှိရဲဆိုတော့မင်းလုပ်ချင်တာလုပ်လို့ရတယ်မင်းသဘောပဲမင်းစိတ်တိုင်းကြပဲလို့ပြောချင်မှဖြစ်ပါတယ်နောက်ထပ်နံပါတ်2အနေနဲ့ဆိုရင် I will leave it up to you ပေါ့နော် I will leave it up to you အဲ့တော့ I will leave it ဒီကိစ္စကို up to you မင်းစီမှာငါထားလိုက်တော့မယ်အဲ့တော့ဒါကိုမင်းနဲ့ပဲလွှဲထားလိုက်တော့မယ်ပေါ့နော်အဲ့တော့ I will leave it up to you ဆိုတာကကဲငါဒီကိစ္စကိုမင်းနဲ့ပဲထားလိုက်တော့မယ်မင်းရမယ်လုပ်ချင်တာလုပ်မင်းသဘောပဲလို့ပြောချင်မှဖြစ်ပါတယ် I will leave it up to you နောက်ထပ်နံပါတ်3အနေနဲ့ဆိုရင် you can make the call ပေါ့နော် you can make the call or it's your call it's your call လို့လည်းပြောလို့ရပါတယ် you can make the call ဒီမှာ call call ဆိုတာဖုန်းခေါ်တာမဟုတ်ပါဘူး you can make the call ဆိုတာကမင်းဆုံးဖြတ်ချက် call လို့ရတယ်မင်းဆုံးဖြတ်ချက်ချလို့ရတယ်လို့ပြောချင်မှဖြစ်ပါတယ် you can make the call or it's your call ပေါ့နော် it's your call or you can make the call မင်းဆုံးဖြတ်ချက်ချလို့ရတယ်မင်းတဘောပဲမင်းလုပ်ချင်တာလုပ်လို့ပြောချင်မှဖြစ်ပါတယ်နံပါတ်4အနေနဲ့ဆိုရင် the choice is yours ပေါ့နော် the choice is yours ဒါမှမဟုတ်ဆိုရင် is your choice လို့ပြောလို့ရရပေါ့နော်အဲ့တော့ဒီမှာပြောချင်တာက choice ဆိုတာကရွေးချယ်မှုအဲ့တော့ the choice is yours or ဒါမှမဟုတ်ဆိုရင် is your choice မင်းရဲ့ရွေးချယ်မှုပဲလို့ပြောချင်တာပဲဖြစ်ပါတယ်အဲ့တော့မင်းရဲ့ရွေးချယ်မှုကမင်းရဲ့ decision ပဲမင်းလုပ်ချင်တာလုပ်သဘောပဲလို့ပြောချင်မှဖြစ်ပါတယ်အမှန်ငါအနေနဲ့ဆိုရင် you are in control ပေါ့နော် you are in control အော်ဒီမှာ control ဆိုတာကထိန်းချုပ်မှုပေါ့နော် you are in control မင်းရဲ့ထိန်းချုပ်မှုထဲမှာရှိရပေါ့နော်ဒါကတော့ diet ဘာသာပြန်တာပေါ့နော်ဒါပေမဲ့သူ့ကိုခြုံငုံပြီးတော့ဘာသာပြန်ရမယ်ဆိုတော့ you are in control မင်းလုံချင်တာလုပ်လို့ရတယ်မင်းသဘောပဲပေါ့နော် you are in control မင်းလုံချင်တာလုပ်မင်းသဘောပဲ you are in control အဲ့လိုပြောချင်မှဖြစ်ပါတယ်နံပါတ်6အနေနဲ့ဆိုရင် you can decide how to proceed you can decide how to proceed အဲ့တော့ you can decide means ဆုံးဖြတ်ချက်ချလို့ရတယ် how to proceed ပေါ့နော် how to proceed ဘာဆက်လုပ်ရမလဲဆိုတာကို means ဆုံးဖြတ်ချက်ချလို့ရတယ်အဲ့တော့ you can decide how to proceed ဘာဆက်လုပ်ရမလဲဆိုတာကို means ဆုံးဖြတ်ချက်ချလို့ရတယ်လို့ပြောချင်မှဖြစ်ပါတယ်နံပါတ်9အနေနဲ့ဆိုရင် you are free to choose or decide you are free to choose or decide အဲ့တော့ means လွတ်လွတ်လပ်လပ်ရွေးချယ်လို့ရတယ်ဆုံးဖြတ်ချက်ချလို့ရတယ်လို့ပြောချင်မှဖြစ်ပါတယ် you are free to choose or ဒါမှမဟုတ်ဆိုရင် decide လွတ်လွတ်လပ်လပ်ရွေးချယ်လွတ်လွတ်လပ်ဆုံးဖြတ်လို့ပြောချင်မှဖြစ်ပါတယ်နံပါတ်8အနေနဲ့ဆိုရင် you are the one who gets to decide you are the one who gets to decide အဲ့တော့မင်းသာလင် you are the one မင်းသာလင် who gets to decide ဆုံးဖြတ်ချက်ချမှာအဲ့တော့ you are the one who gets to decide hey မင်းဆုံးဖြတ်ချက်ချမှာမင်းသာလင်ဆုံးဖြတ်ချက်ချမှာလို့ပြောချင်မှဖြစ်ပါတယ်နံပါတ်9အနေနဲ့ဆိုရင် the ball is in your court the ball is in your court ပေါ့နော်အဲ့တော့ဒါလေးက idiom လေးဖြစ်ပါတယ်အဲ့တော့ idiom လေးဖြစ်တဲ့အတွက်ဒါလေးကိုကျွန်တော်တို့ကအကုန်လုံးခြုံငုံပြီးတော့ပဲဘာသာပြန်လို့ရမယ်ပေါ့နော်တစ်ခုချင်းဒီဘာသာပြန်ရင်အဓိပ္ပာယ်ရှိမှာမဟုတ်ပါဘူးအဲ့တော့အကုန်လုံးဘာသာပြန်မယ်ဆိုရင် the ball is in your court ဆိုတာကမင်းဆုံးဖြတ်ချက်ချလို့ရတယ်မင်း the ball ပဲမင်းလုပ်ချင်တာလုပ်လို့ပြောချင်မှဖြစ်ပါတယ်နံပါတ်10ကတော့ you have the final sayyou have the final say အဲ့တော့ဒီအလေးကလည်း idiom လေးဖြစ်ပါတယ်ဒီ idiom လေးကဘယ်ကနေဆင်းသက်လာလဲဆိုတော့ဒီတယောက်တယောက်စကားများကြတယ်တစ်ဖက်နဲ့တစ်ဖက်စကားများကြတယ်ဒါမှမဟုတ်ဆိုရင် debate လုပ်တဲ့ချိန်မှာဒီတိုင်လူကြီးကနေပြီးတော့ဒီတစ်ဖက်အသင်းကိုပြောမယ်ပေါ့နော် you have the final say ပေါ့နော် you have the final say လို့ပြောလိုက်တာမင်းနောက်ဆုံးပြောတဲ့ဟာကမင်းရဲ့ရွေးချယ်မှုပဲမင်းရဲ့ decision ပဲပေါ့နော်အဲ့တော့ you have the final say အဲ့ဒီပြောလိုက်တဲ့ဟာကနိုင်တာလည်းဖြစ်ကောင်းဖြစ်နိုင်မယ်ရှုံးတာလည်းဖြစ်ကောင်းဖြစ်နိုင်မယ်ဒါပေမဲ့မင်းသဘောပဲလို့ပြောခြင်းပဲဖြစ်ပါတယ်အဲ့တော့ you have the final say idiom လေးဖြစ်ပါတယ်
Now sound the kuwaro suit yourself bono suit yourself ro suit yourself soa ga movie totor mya mya ma pi yin tv series totor mya mya ma le da atong mya ya bono aro pyo chin na ga ro ba le so ro min tbo be min lou chin na lou ya de min sait dai ja be lo pyo chin ma phit par de aro da le a long a chanar lo 11 ways to say is up to you bono min tbo be min sait dai ja be lo pyo so bon pyo so ni 17 myo be phit par de aro chanar ye di ni lesson tin ngain sa le go a long nit tet ja me lo chanar myo lin mar de de ge lo tin nei ne di lesson tin ngain sa le ya a cho shi me so yin like and share lo pe chin a pyin chanar ye channel le go a pe nai de lo chanar ye channel le go le subscribe lo tha chin a pyin naw la me lesson tin ngain sa le go saung myo chi lo ya de so le a chang go a long go ti pe lo ba de a long jesus tin mar de bye bye and see you in the next lesson. Thank you.